TVB Digital Fast နောက်ဘက်ကတိုင်းစစ်ဌာနချုပ်အခြေဆက်ရာအန်ဒီတာကိုစစ်ကူပို့တဲ့တမ66လက်အောက်ခံခလာရ71နဲ့ခမာရ108ကဘူမူပါဝင်6ရောက်ထွက်ပြေးသွားလို့နောက်တန်းတရင်တွေစစ်ဆေးခံနေရပါတယ်အန်ရှင်နင်းစစ်မြေနာကိုအနောက်တောင်တိုင်းစစ်ဌာနချုပ်ကတမ66လက်အောက်ပသိမ်အခြေဆက်ခလာရ71နဲ့ဒနုဗျူအခြေဆက်ခမာရ108ကဘူမူနဲ့တပ်သားတွေနိုမာ24ရင်းဒီကထွက်ပြေးသွားတာလို့ခလာရ71နဲ့နီးစပ်တဲ့သတင်းရင်းမြစ်ကပြောပါတယ်အန်ကိုစစ်ကူတရားပို့လို့နောက်တန်းပြန်ရင်လက်ဆဲချောင်းမပြေဘူးအေကစနိုက်ပါနဲ့ထောက်ထားပြီးဒုံးထဲမှာပြစ်တော့တေးတာများတယ်အဲကြောင့်ထွက်ပြေးကြတာလက်တလို့တည်ရတာတော့ဘူမူတယောက်နဲ့အခြားဆင့်9ယောက်လို့ပြောပါတယ်နောက်တစ်ခါတိုင်းစစ်ဌာနချုပ်ကခလာရ71နဲ့ခမာရ108ကဘူမူဝင်းစော်မောင်ဘူကြီးတယောက်တက်ကြက်ကြီးနဲ့တသားစုစုပေါင်း6ယောက်ထွက်ပြေးခဲ့တာဖြစ်ပြီးလက်ရှိမှာအဲ့ဒီတိုင်းရင်းတစ်ခုကိုတိုင်းစစ်ဌာနချုပ်ကစစ်ဆင်းနေတယ်လို့သိရပါတယ်စစ်ကောင်စီကအမ်မောင်တော်နဲ့လွိုက်ကော်ကိုပြီးခဲ့တဲ့စနစ်မလာကလေးကတမ66နဲ့တမ22လောက်ခံတက်တွေကိုစစ်ကူပို့နေတာဖြစ်ပြီးဖမ်းဆီးခံရသူတွေနဲ့ထွက်ပြေးသူယာနဲ့ချီရှိတယ်လို့တမ22နဲ့နီးစပ်တဲ့သတင်းရင်းမြစ်ကပြောပါတယ်စစ်ကောင်စီတပ်သားအများစုထွက်ပြေးကြတဲ့နဘခအခြေဆက်ရာအန်ဒီသားနဲ့နခခအခြေဆက်ရာမောင်းတော့မှာလက်ရှိအခြေအနေအထိနှစ်ဖက်တိုက်ပွဲတွေပြင်းထန်နေပါတယ်